나나괴제있어도고지다시게그지리네아지위과해지마로라노베찬디에예노가마테아네야냐에예노가다시그디로가구제가뼈뼈빠다야냐네유게야루바고지다야리네바디데와타네아지위과래아카편에소나이모ရမကြည်ညာဘူးတနေ့မှာမေလာလူပြတဲ့အလွမ်းနဲ့လေးမှာဖူးပွင့်တာသင်ကြမှုအစ်စ်ကသူကပြည်ရကူရရှာအမေသာဘူးချီရငါတဲလည်းမဖြစ်တာစုနေခါဟိုရင်ချင်းကတွေ့တန်းတည်ရဲ့ကေတာဦးစင်ကချစ်ပန်းညံ့နှွမ်းရင်လည်းပြတဲ့တင်ခဲ့ပေါကူမဆစ်တမွင့်ပဲပတ်စင်ဖို့မမချင်တော့ရင်မြေမှာခုဖြစ်ပါကင်းကြီးချောင်းချဆုံမဲ့ရှင်းဆိုတယ်မကျင်းတဲ့အခါကပုံပြင်တရကလောက်တာကျုပ်ဘက်ကကျင်းတော့ပြခုတော့လည်းခံစားပြီးမှသူစကားကိုရှင်းကျင်လာရနေဝင်မှနေထွက်တိသူကြောင်းမဲ့ခုမင်တာဟာမြေမှာနှင်းကြည့်လွင်ပွဲမိကပြတိုင်းပြတပွင့်ရချေရလမ်းတွေဆက်အောင်ခွေရှာအလွမ်းတွေမမြင်နဲ့မိကညာအနမ်းတွေတက်မဲ့နေရကဲနေဖြစ်ွယ်တက်ကပါမှာဖြစ်ခွာသွားပြီးပြတရားလမ်းတွေရစ်သွားကိုစီတဲ့အရင်းနဲ့ပါတတိတဲ့အသနေရစီဝေးသွားတဲ့အခါပြန်လဲဆုံးနိုင်မှုပန်းပွင့်ကလေးများလဲအတီးတီးနွမ်းလျာကျွေးကချာနှုတ်ဆက်စကားရဲ့နောက်ပိုင်းမှာခရီးအပိထွက်သွားတဲ့ဖြစ်ချာနာပြန်လဲကပွေရှာမရတော့အတီးပတိလမ်းကချေရများသာမတိတ်ကျော်ဖို့ကောင်းတဲ့တို့တော့ရှင်းရှင်းဖြစ်မလာခဲ့မုံတိုင်းကိုတတိပင်းနေတော့အေးသက်တဲ့ပြင်းမြင့်များပဲရွှင်ရွှင်လွင်ပါခဲ့တဲ့အဆုံးမှာအချိန်နဲ့တွင်းမှာသုံးလာခဲ့စကလုံးများလဲကျုပ်ဘဝလုံးပါပေးတဲ့ခြင်းများနဲ့ဒုက္ခကိုဆင်းဆုံးထားတဲ့အခုအယောင်မင်းကပြောင်းမသွားဘူးကျုပ်ဘဝကိုတည်လို့နားလဲသူ့နောက်ချိန်မှာကောင်းစားဖို့ရှင်မတနာရီချုံနေစိတ်နဲ့အမောင်ပိတ်ကအနောက်ကအဆုံးမြတ်နားလေးညှိုးနေလိမ့်မယ်ရောင်းရိပ်များအောင်မှဆုံးမအချောင်းတွေအိမ်မက်မရှင်အရှင်လို့လှပနိုင်ပါမလားရှင်ဖို့သွားတဲ့တိုင်းတစ်ပါးသားပဲဖြစ်လို့စားရှာရိုင်းပြမလားနေလို့ပကသနာအတိုင်းတာမှာအချင်းကိုဒနာကပိုင်းမှာသွားအချင်းမပြောပါနင်တီးဖို့ဒီတချင်းကိုချပြလိုက်တာပါဒိုးစီတဲ့အရင်းနဲ့ပါကြောင်းကောင်းနေဝင်လာမြေဒီမွေရီရှားလုံးလေးလေး How was the night so true မြေမင်းဘကဖြစ်ခဲ့ရင်နာရဲ့ဘကချစ်လာမြေ